အားလုံးမင်္ဂလာပါ။ဒီနေ့ဝီဒီယို time channel လေးအနေနဲ့ပြန်ပြီးတော့ကြိုဆိုလိုက်ပါရစေ။အဲ့တော့ဒီနေ့မှာညီမ recommend ပေးချင်တဲ့စာအုပ်လေးကဆရာချင်းချင်းဟန်တာရိဘာသာပြန်ထားတဲ့အင်ချွန်ဆွဲစာအုပ်လေးပေါ့နော်။အဲ့တော့အင်ချွန်ဆွဲစာအုပ်လေးကအမျိုးသမီးငယ်လေးတစ်ယောက်အကြောင်းရေးထားတယ်။သူအင်ချွန်အနေနဲ့သူလူကုန်မှုခံရတယ်ပေါ့နော်။အဲ့အကြောင်းကိုညီမတို့ရေးထားတာပေါ့နော်။အဲ့တော့ဒီစာအုပ်လေးမဖတ်ပြခင်ညီမကစာအုပ်လေးကိုနည်းနည်း intro ဝင်ပေးမယ်ပေါ့နော်။သူ့နာမည်ကမန်တီနီစာပေါ့။အဲ့တော့ဆူဒန်နိုင်ငံရဲ့နူဘာတောင်တန်းကြီးမှာနေတဲ့မျိုးနွယ်စုတစ်ခုဖြစ်တယ်။မိသားစုကအရင်ဆင်းရတာလည်းမဟုတ်ဘူး၊ရင်းရင်းချမ်းသာတာလည်းမဟုတ်ဘူး၊နွားတွေပိုင်ဆိုင်နေ၊လယ်ယာလုပ်ငန်းလုပ်နိုင်နေ၊တောင်ယာတွေစိုက်ပျိုးတယ်။အိမ်တအိမ်ရဲ့သူတို့မိသားစုရဲ့အငယ်ဆုံးအထွေးဆုံးသမီးလေးဖြစ်တာဖြစ်တဲ့အတွက်အမေနဲ့အဖေရဲ့ချက်ချင်းမေတ္တာတွေပြည့်ဝရထားတယ်။အထူးသဖြင့်အဖေကိုပို့ချပြီးတော့အဖေနဲ့အရန်အနေများတယ်ပေါ့နော်။အဲ့လိုမျိုးပေါ့နော်။အဲ့တော့မန်တီဆိုတဲ့နာမည်လေးอ่ะပေါ့เนาะသူကစိတ်မလေးဆိုတဲ့ဟာလေးနဲ့ချက်စနုံမိပါတွေကပေးထားတဲ့နာမည်လေးပေါ့เนาะသူ့အဖေကသူ့မန်တီလို့ခေါ်လိုက်တဲ့မှာသူကစိတ်ကအရန်ကိုပြောရတယ်ပေါ့เนาะအဲ့တော့သူကဖေဖေစစ်သမီးလေးပေါ့အဲ့လိုသမီးလေးဘဝရနေပြီးတော့သူအသက်12နှစ်ဖြစ်တဲ့အချိန်မှာရွာတဲ့ဟိုပေါ့เนาะသူတို့ရဲ့ဟိုဘက်ကနေလှမ်းကြည့်နေမြင်နေရွာတဲ့မူဂျာဟစ်တပုံတွေကဝင်ရောက်တိုက်ခတ်လာပြီးတော့အမျိုးသမီးတွေဆိုမတင်းကျင်နဲ့ကလေးတွေဆိုရင်တက်ပြစ်တယ်ဆွဲခေါ်ရတယ်ကြုံအဖြစ်နဲ့ရောင်းစားမဲ့လူတွေလက်ထဲကိုပြန်ပြီးတော့ထည့်ပြီးတော့ရောင်းစားတယ်ပေါ့နော်အဲ့လိုအဖြစ်ဆိုးကြီးနဲ့သူကြုံခဲ့ရတယ်ပေါ့အဲ့အချိန်မှာဒီသူတက္ကသိုလ်12နှစ်ပဲရှိတယ်အဲ့တော့သူကကြုံအဖြစ်နဲ့ဆွဲခေါ်ခံသွားရတယ်ရောင်းစားဖို့အတွက်အဲ့တော့အဖေတေးသေးတေးသွားပြီလားရှင်ပြီလားငါ့ရဲ့ညီကိုမောင်နှမတွေရှိသေးရလားဟဲ့ငါအချစ်ရတဲ့အကိုဘာဘောရှိသေးရလားဟဲ့ဆိုတာမျိုးတွေသူဘာတစ်ခုမှမသိရတော့ဘဲနဲ့သူ့ရဲ့ဘဝဒီလုံးဝအကျဉ်းခန်းထဲကိုရောက်သွားတယ်ပေါ့နော်သူအကျဉ်းခန်းထဲကိုလုံးဝခြောက်ခြားစရာစရောက်သွားတဲ့အချိန်ဒီသူ့တက္ကသိုလ်12နှစ်ပဲရှိသေးတယ်ပေါ့နော်အဲ့လိုကလေးမလေးတယောက်ကသူဘယ်လိုမျိုးလွတ်မြောက်လာအောင်ကြိုးစားမလဲသူအဲ့လိုမလွတ်မြောက်ခင်မှာသူဘယ်လိုမျိုးအခက်အခဲတွေလုံးဝရင်ဆိုင်ခဲ့ရလဲဆိုတာကိုညီမကဒီနေ့ဖတ်ပြမယ်ပေါ့နော်အဲ့တော့သူ့ရဲ့ဘဝနှစ်ခုกว่าခြားတော့ညီမဖတ်ပြမယ်ပထမတစ်ခုဖတ်ပြတာဒီသူ့ရဲ့မိသားစုနဲ့သူနေနေရတဲ့အချိန်မှာသူ့ရဲ့ပျော်ရွှင်မှုညီမဖတ်ပြပေးမယ်နောက်တစ်ခုဒီသူကြုံအဖြစ်နဲ့ရောင်းစားခံလိုက်ရပြီးတော့လောက်ခလာစားလုံးဝမရဘဲနဲ့အိမ်တအိမ်မှာသူဟိုးမနှက်အစိုးရနဲ့ညတကောင်တို့လည်းဒီအလုပ်တွေလုပ်ခဲ့ရတဲ့အကြောင်းညီမဖတ်ပြမယ်ပေါ့နော်သူ့ရဲ့ဘဝတစ်ခုတည်းကိုမှသူကညီမတို့ပေါ့နော်နှစ်မျိုးဖြစ်နေရပေါ့နော်သူအရင်တော့နေခဲ့ရတဲ့ဘဝနဲ့အခုနေခဲ့ရအခုနေနေရတဲ့လက်ရှိဘဝကွာခြားဖို့ညီမဖတ်ပြခြင်းနဲ့ပေါ့နော်အဲ့တော့ညီမအခုဖတ်ပြမှာကစာမျက်နှာ66အခန်းလေးကြောင်းတက်ခရပေါ့ခွန်ရံကလေးလေးဆုံးလို့တိတ်မကြခင်ကျမ၈နှစ်အရွယ်မှာကြောင်းတက်ခရတယ်ရွာထဲကဦးလေးတယောက်ချုပ်ပေးတဲ့အစိမ်းအောင်ကြောင်းစင်ဝတ်ဆုံးရဲ့အဖေချုပ်ပေးထားတဲ့တားမွေးချင်ချင်ဖနက်တရံဝတ်ပြီးတော့ကျမကြောင်းအောင်သွားခဲ့တယ်ကျမ၈နှစ်အထိအဝယ်အစားတိတ်မဝတ်ဖက်နေခဲ့လို့အခုလိုကြောင်းဝတ်ဆုံးဝတ်ပြီးကြောင်းတက်ရတာကျမအတွက်အရန်ကိုစိတ်လှုပ်ရှားဖို့ကောင်းလာပါတယ်တန်ရှင်းတက်ရတဲ့တူညီဝတ်ဆုံးကိုမဝတ်ဘူးတဲ့အတွက်ကျမကိုကျမအရန်ဂုဏ်ယူနေမိတယ်ကျမမှာအရန်ခင်ရတဲ့တငယ်ချင်းတယောက်ရှိတယ်။နမဲရခန့်ကိုဖြစ်ပါတယ်။ကျောင်းစတက်ရတဲ့နေ့မတိုင်ခင်တရက်လောက်ခရေကကျောင်းတက်ရမယ်ဆိုတဲ့အသည့်နဲ့ကျမရောခန့်ကိုရောအဲ့လိုမပြောခဲ့ပါဘူး။ကျမကျောင်းအောင်သွားတဲ့အခါထမင်းကြိုက်ကိုလက်ကဆွဲလမ်းလျှောက်ရတာတနားရီလောက်ကြာပါတယ်။ကျောင်းက၈နာရီမှစတက်ရပြီး၂နာရီမှကျောင်းဆင်းပါတယ်။ကျောင်းဆင်းလို့အိမ်ပြန်ရောက်ရင်ခင်းခွဲမိဘကိုဝိုင်းကူညီရပါတယ်။နောက်တစ်နှစ်ရောက်တော့ကျောင်းကညနေဆောင်မှဆင်းလို့ရေခတ်တဲ့အလုပ်တွေကျမသိမလုပ်ရတော့ဘူး။ကျမရဲ့ကျောင်းကအဆောင်6ဆောင်ရှိပါတယ်။ကြောက်တန်းတွေနဲ့တက်ကင်မိုးထားတယ်။ပထမတော့ရှင်စေးတွေနဲ့ကာယံဆောက်လုပ်ထားတာဖြစ်ပါတယ်။နောက်တော့ကြောက်တုံးတွေနဲ့ဆောက်ပြီးဆရာဆရာမတွေကတီးတန့်ကန်မိဖို့ကြောင်းနေပါတဲ့အဆောင်လေးတွေနဲ့နေကြတယ်။နူဘာတောင်တန်းတွေမှာနေတဲ့နူဘာလူမျိုးတွေကလျှက်စစ်မီးမရှိတဲ့အကျွတ်ညဘက်ရောက်ရင်ရင်းနှံစီမီးအိမ်လေးတွေကိုသာအသုံးပြုရတယ်။ကျောင်းရဲ့ပပလဲကိုတော့တက်သားတွေနဲ့ခြံစည်းကိုခတ်ထားပြီးအရန်လှပတဲ့မြက်ခင်းစိမ့်တွေရှိတယ်။ကျောင်းစားတဲ့ပထမဘက်မှာကျောင်းကိုတန်ရှင်းလှပအောင်မိမိကိုယ်ကိုတန်ရှင်းအောင်မိမိပတ်ဝန်းကျင်ကိုတန်ရှင်းတတ်ရအောင်ဘယ်လိုလှုပ်ဆောင်ရမလဲဘယ်လိုနေထိုင်ရမလဲဆိုတာကိုဆရာဆရာမတွေကသင်ပေးပါတယ်။ကျောင်းခန်းထဲမှာခုံနှန်းရှိရှိပြီးဆရာဆရာမတွေသုံးမျိုးမြေပြူနဲ့ကြောက်တဲ့မုံတွေရှိပါတယ်။ရာသီဥတုအရန်ပူတဲ့အခါလေဝင်လေထွက်ကောင်းတဲ့ပရင်ပေါက်တွေဟာမှန်နေတတ်ထားတာမရှိပါဘူး။အခန်းထဲမှာသုံးတဲ့ပြဌာန်းစာအုပ်တွေဟာအရန်ကိုဟောင်းနှွမ်းနေကြပါပြီ။ဆူရန်အစိုးရကပြဌာန်းစာအုပ်တွေကိုမထောက်ပံ့နိုင်တဲ့အတွက်အဲ့ဒီလိုဟောင်းနှွမ်းနေတဲ့စာအုပ်တွေကိုပဲဆရာဆရာမတွေကအသုံးပြုနေရပါတယ်။ကျောင်းရဲ့အနောက်ဘက်မှာတော့အနံ့မောင်းဆောင်ထွက်ပြီးတော့အော်ဂလီဆန်စရာကောင်းတဲ့အင်တာတလုံးရှိပါတယ်။မိန်းကလေးအများစုကအရေးပေါ်အခြေအနေမဟုတ်ဘူးဆိုရင်အင်တာကိုမသုံးကြပါဘူး။ကျမကတော့အင်တာတက်ချင်ရင်အောင့်ထားပြီးဆရာရီဆရာမတွေစီကခွင့်တောင်းလို့ရတာနဲ့တော်ရဲအပေါ်ပါသွားလို့ရှိပါတယ်။ဆရာဆရာမတွေအားလုံးလူပါလူမျိုးစုတွေမဟုတ်ကြပဲအာရက်လူမျိုးတွေသာဖြစ်ကြပါတယ်။ကျမကိုဖာတီမတ်လို့ခေါ်တဲ့ဆရာမကအာရဗာသာစကားသင်ပေးပါဗါတယ်။
ဆီယာမကအယက်ရှိရှိလှပကြော်ရှင်ပြီးအမြင့်တဲ့အဖြူရောင်ဝတ်စုံကိုဝတ်ဆင်ခေါင်းကိုဇာလွားတစ်ထည်ဆောင်းထားလေးရှိပါတယ်။ဖျားစာကိုမီရီယမ်လို့ခေါ်တဲ့ဆရာကတင်ပေးပြီးအန်ဂူဘာလို့ခေါ်တဲ့ဆရာကတော့ဂျွန်ဘာအကနဲ့ကိုကွာရလေးချင်းကနေကိုကျောင်းဝင်းထဲမှာအတန်းပေါ်ရင်းနဲ့အတူတူတင်ပေးလေးရှိပါတယ်။ကျောင်းဆရာကြီးအော့စမန်ကတော့ကျောင်းနဲ့ပတ်သက်ပြီးအတော်အလေးနက်ထားဝင်ရပါတယ်။ဆရာကြီးရဲ့တာသမီတွေကလည်းဒီကျောင်းမှာကျောင်းတက်နေကြပြီးတေစားလို့ခေါ်တဲ့သူ့သမီးတယောက်ကတော့ကျမတို့အခန်းထဲကပဲဖြစ်ပါတယ်။ပထမကျမအာရဗီအခရ28လုံးကိုအလွတ်ကျရပါတယ်။ပြီးတော့အစ္စလမ်ဘာသာဝင်တွေအထွတ်မြတ်ထားတဲ့ကုရ်အန်ကျမ်းကိုသင်ကြားရပါတယ်။တခါတရံတစ်ပင်ခုတ်မျက်ရှင်ခြံစည်းဦးပြင်ကျောင်းတွင်းအခန်းတွင်တန်ရှင်းတွေလုပ်ကြရပါတယ်။အားလျက်တရက်ပေးထားပြီးသင်ပြီးသမားသင်ခန်းစာတွေကိုအားလျက်မှပြန်လေ့ကျင့်ရပါတယ်။ကျောင်းတက်ရင်ဆရာဆရာမတွေကပြန်ပေးကြတယ်။ကျမတို့ကျောင်းကအစိုးရကျောင်းတစ်ကျောင်းဖြစ်တယ်။ကျမတို့ဒေသမှာအခချင်းငွေပေးတက်ရတဲ့ကိုပိုင်ပုလိကကျောင်းဆိုတာမရှိပါဘူး။စာသင်နဲ့တစ်နှစ်လုံးအတွက်ကျမတို့မှာစာမွေးပွဲနှစ်ခါဖြည့်ရတယ်။ပထမနှစ်ဝက်စာမွေးပွဲမှာတငယ်ချင်းခန့်ကိုကပထမရပြီးကျမကကျောင်းဆရာကြီးသမီးကိုကြော်ပြီးဒုတိယရခဲ့လို့အယံဝန်းတာခဲ့ရပါတယ်။ကျောင်းဆရာကြီးနဲ့သားသမီးတွေကနူဘာတောင်နှန်းတွေနဲ့အယံဝေးတဲ့ဆူရန်နိုင်ငံရဲ့မြို့ကြီးတစ်မြို့ဖြစ်တဲ့အေအိုဖစ်ကပြောင်းလာကြတာဖြစ်ပါတယ်။ပညာရေးရေကန်မြေကန်ကောင်းတဲ့နေရာဒေသကလာတဲ့ကျောင်းဆရာကြီးရဲ့သမီးကိုကြော်ပြီးကျမကဒုတိယရခဲ့တာတရားလုံးကဝိုင်းပြီးချီးကျူးကြပါတယ်။စာမွေးပွဲပြီးသွားတဲ့အခါဂုံပြုစုပွဲအသေးစားလေးကျမတို့ကျောင်းမှာကျင်းပခဲ့တယ်။ဒုတိယဆုရလို့ကျမနာမည်နဲ့ရေးထားတဲ့ဂုံပြုလက်မှတ်ကိုယူတဲ့အချိန်ကျမဘဝမှာအရန်ကိုကြီးနူးဝမ်းသာခဲ့ရတဲ့အခိုက်အတန့်တွေဖြစ်ခဲ့ပါတယ်။ကျမကျောင်းကနေယူလာတဲ့ဂုံပြုမှတ်တမ်းလာနဲ့ဆရာကြီးပေးလိုက်တဲ့စာတစောင်အဖေနဲ့အမေကိုပေးလိုက်တဲ့အခါစာမတက်လို့မဖတ်တတ်ကြပါဘူး။အရဘာသာကနဲ့နူဘာမျိုးနွယ်သုံးဘာသာကိုပြန်ပြီးဖတ်ပြရတယ်။စာမိုင်းရဲ့အဆုံးမှာတော့မင်းကအရန်တော်တဲ့ကလေးတယောက်ဖြစ်ပါတယ်။မင်းရဲ့အိမ်မက်တွေအတွက်ဖခင်သခင်ကောင်းကြီးပေးပါစေ။အလားရှင်မြတ်စောင့်ရှောက်ပါစေလို့ဆရာကရေးပေးလိုက်ပါတယ်။မိဘတွေကိုထည့်ပေးလိုက်တဲ့စာထဲမှာလူချင်းမျိုးတို့စီမှာအရန်ကိုထွက်မြက်တဲ့သမီးတယောက်ရှိပါတယ်။လူချင်းမင်းရဲ့သမီးကိုစာမေးပွဲတွေမှာယခုထက်ပိုမိုကောင်းမွန်စွာဖြေနိုင်မှုခွန်အားတွေပိုမိုပေးနိုင်ပါစေလို့ရှင်းထားပါတယ်။နောက်ပိုင်းကျမတို့ကျောင်းမှာနူဘာစကားပြောခွင့်မရှိတော့ပါဘူး။နူဘာစကားဟာအရန်စိတ်ဖြတ်ဖို့ကောင်းပြီးအာရဗ္ဗာသာစကားပဲပြောရမယ်လို့ဆရာဆရာမတွေကပြောတာကိုကြားရတဲ့အခါမှာကျမအရန်မဲ့တုန်လှုပ်မိပါတယ်။အာရဗ္ဗာသာစကားပြောတာအစကတော့ကျမတို့နားမလည်ခဲ့ပါဘူး။နားမလည်လို့နူဘာစကားပြောတဲ့အခါအဖြစ်ပေးခံရပါတယ်။အဖြစ်ပေးခံရတာပါးကိုသူတို့လက်နဲ့လိမ်ဆွဲရင်တော့တတ်တာပါတယ်။ဒုတ်တွေနဲ့တင်ပါကိုရရင်တော့နာကျင်လို့လို့မျက်ရည်တောင်ကြားရပါတယ်။မင်းတို့နူဘာစကားပြောခွင့်မပေးသလိုနူဘာနံပါတ်တွေတယောက်ကိုတောင်မခေါ်ရဘူးမင်းတို့ကိုပေးထားတဲ့အာရနံပါတ်တွေကိုပဲအာရဘာသာစကားပဲပြောရမယ်ကျမရဲ့အာရနံပါတ်ကဇိုင်းနပ်ဖြစ်ပြီးတော့ကျမအချစ်ဆုံးတငယ်ချင်းခန့်ကိုရဲ့နံပါတ်ကတော့ဖာဒီယာဖြစ်ပါတယ်နောက်ပိုင်းမုံစားဆင်းရင်တော့မှနူဘာစကားနူဘာလူမျိုးစုနံပါတ်တွေခေါ်ဝေါ်သုံးဆွဲလို့မရတော့ပါဘူးအခန်းတိုင်းចောင်းသားចောင်းသူတွေစီကန်းလိုက်မနာဘူးဆိုရင်အတန်ကောင်းဆောင်ကဆရာဆရာမတွေစီအကြောင်းကြားရပါတယ်မိုဟာမက်လို့ခေါ်တဲ့ယောက်ျားလေးတစ်ယောက်ကိုဆရာကအတန်းကောင်းဆောင်အနေနဲ့ခံထားပါဗျာ။အခန်းထဲကယောက်ျားလေးတွေထဲမှာတော့မိုဟာမက်ကအတော်ဆုံးဖြစ်ပြီးတော့ဆရာတွေကအခန်းထဲမှာအရန်သဘောကျခံရတဲ့ကျောင်းသားတစ်ယောက်ဆိုလည်းမမှားပါဘူး။ဆရာတွေကသူ့ကိုအရေးပေးလွန်းတာကြောင့်ကျမသူ့ကိုကြည့်လို့မရပါဘူး။ဆရာဆရာမတွေအပြင်ထွက်သွားတဲ့အခါတိုင်းကျမနဲ့တငယ်ချင်းအချို့ဗဟေးလေးဖွဲ့တိုင်းကစားကြပါဗျာ။ကျမတို့ကစားတာအတန်သိမ့်မထွက်ပါဘူး။ကျမတို့ကစားတာကိုမကစားရဘူးဆက်ကစားရင်ဆရာနဲ့တိုင်မယ်လို့ကျမတို့ကစားတာကိုလာဖြတ်ခရဲကမိုဟာမက်ကိုကျမလုံးဝကြည့်လို့မရတော့ဘူးကျမတို့နူဘာစကားပြောရင်လည်းဆရာကိုအမြဲတိုင်ပြောတယ်သူ့ကျမအောင်စာလာမရင်ဘာမင်းမပြောပြဘူးသူ့ကိုကျမကြည့်မရဘူးတနေ့ကျတော့မိုဟာမက်ကငါမင်းကိုနားမလဲဘူးမင်းကဘာလို့စကားပြန်မပြောတာလဲဘာလို့မအောင်ကြည့်မရဖြစ်နေတာလဲဆိုပြီးတော့လာမေးတယ်ဘာလို့လဲဟုတ်လားနင်းလဲနူဘာလိုမျိုးငါလဲနူဘာလိုမျိုးငါနူဘာစကားပြောရင်လည်းဆရာရဲ့တွက်တိုင်တာငါအမုန်းဆုံးပဲဆိုပြီးတော့ကျမကပြောလိုက်တယ်။ငါ့ကိုအကောင်းမြင်ပေးပါဟဲ့။ဆရာရီခိုင်းလို့မလုပ်ရတာပါ။ငါဒူပါလူမျိုးတွေကိုချစ်ပါတယ်။ဆိုပြီးတော့ဝမ်းနဲ့နဲ့လေးတန်နဲ့ပြန်ပြောတယ်။ဆရာရီအတန်းထဲမှာမရှိတဲ့အချိန်ဒူပါစကားပြောချင်ပြောပေါ့ဟဲ့။တူတူလေးတော့ပြောပေါ့ငါမတိုင်ပါဘူး။ဆရာရီနားမှာရှင်တော့မပြောပါနဲ့။ကျောင်းဝင်းထဲမှာဆိုတော့ကျောင်းဆောင်နေလဲရှိလို့တတိထားပေါ့ဟဲ့လို့မိုဟာမက်ကရှင်းပြတယ်။မိုဟာမက်တရားရှင်းပြခဲ့လို့သူ့အပေါ်ကျမနားလဲခဲ့ပါတယ်။ကျောင်းတက်လို့၃နှစ်မြောက်တတိယတန်းရောက်တော့ပထဝီသိပ္ပံနဲ့အနုပညာဘာသာရပ်တွေကိုစတင်သင်ယူခဲ့ရပါတယ်။ကျမဟာတဘာဝတရားကြီးရဲ့ဖြစ်တည်မှုစွမ်းအင်စွမ်းအားတွေလေ့လာရတာတွေကိုသဘောကျလို့သိပ္ပံဘာသာရပ်ကိုလေ့လာရတာကိုသဘောကျပါတယ်။နှ
ညနေဘက်အိမ်ပြန်ရောက်ရှင်မိုးချိုစားတော့ပြီးတဲ့အခါတင်ယူထားတာတွေကိုအဖေကိုပြန်ပြောပြပါတယ်။အဖေကကျမပြောပြနေတာတွေကိုကျမအကိုအမရေစီကကြားဘူးကောင်းကြားဘူးလိမ့်မယ်။ဒါပေမဲ့အဖေကကျမပြောပြရတဲ့အချိန်တိုင်းစိတ်ဝင်စားနာထောင်လေးရှိတယ်။ကျမတို့လူမျိုးတွေကိုညံ့ဖျင်းတဲ့သူအတိုင်းဆိုင်ဆိုင်တဲ့သူတွေရဲ့လို့ RSCR ရေဆီယာမရေစီကဆက်ဆံပြောဆိုတာကလည်းရင်ကျမပညာရေးဘက်မှာထူးချွန်အောင်စူးစမ်းတင်ယူရတာအဆင်ပြေလာပါတယ်လို့ပြောရပါမယ်။အဲ့တော့ဘောတော့ဒါမန်ဒီရဲ့ကလေးဘွားသူကျောင်းဆက်တက်ရတဲ့သူရဲ့ experience တွေသူကကျောင်းမှာအတော်ဆုံးထဲမှာတယောက်အပါအဝင်နောက်ပြီးတော့သူ့ရဲ့အဖေရဲ့အချစ်တုံးလေးဖြစ်တာဖြစ်တဲ့အတွက်သူပါစကားတွေပဲဘယ်လိုပြောပြောဘယ်အကြောင်းအရာတွေကို repeating ဖြစ်နေပါစေပေါ့နော်သူ့အဖေကအမြဲတမ်းစိတ်ရှိရှိကြီးလူဆိုင်နေသူ့သမီးလေးပြောစမြလေးတို့နားထောင်ပေးရပေါ့နော်အဲ့တော့ဒါသူရဲ့ဘွားကအရင်အောင်ပြည့်ပြည့်စုံနေတဲ့မိသားစုလေးကိုပိုင်းဆိုင်ထားတာပေါ့နော်အဲ့လိုဘွားကနေပြီးတော့ညီမတို့ဘလို့ကဆိုးကြီးဆိုင်လာမလဲပေါ့နော်သူတို့မိသားစုအပေါ်သူတို့နူပါတောင်တန်းနေပေါ့ပေါ့နော်အဲ့တော့ညီမကနောက်ထပ်တစ်ပိုက်ကိုပြန်ပြီးတော့ဖပြပေးမယ်နော်အဲ့တော့သူတို့ဒီမူချာဟစ်တေစီကနေပြီးတော့သူတို့ကျွံရောင်းစားတဲ့သူတွေစီရောက်သွားတယ်။ကျွံရောင်းစားတဲ့သူတွေကနေပြီးတော့သူတို့အိမ်ကြီးတွေကိုသူတို့အပိုခံရတယ်ပေါ့နော်။အဲ့တော့အိုက်ခန်းကိုညီမဖတ်ပြပေးမယ်ပေါ့နော်။အခန်း7စာမျက်နှာ136ကာတွန်မြုပ်ကိုဖြတ်တန်းကားမောင်းလာတော့ကားနောက်ခံကကျမနဲ့အတူလိုက်လာတဲ့အတော်ကြီးနှစ်ယောက်စလုံးကျမကိုရှိတယ်လို့တောင်သဘောမထားပဲကျမရှိမှစကားပြောနေကြတယ်။ကျမရဲ့သခင်မကကျမလိုကျုံမင်းကလေးတယောက်ကိုရိတ်ချက်ခဲ့လို့ဘလောက်တောင်တော်တဲ့အကြောင်းသူတို့မိတ်ဆွေတွေဝတ်တဲ့အဝတ်အစားတွေဘလောက်ဈေးကြီးကြောင်းသူတို့သုံးတဲ့ရေမွေးတွေဘလောက်ကောင်းနေကြကြောင်းမိမတို့တဘာဝအတိုင်းအတင်းပြောနေကြတယ်။ဟဲ့ဂျိုအဟောက်ဝတ်ထားတဲ့လက်ဆွဲကလေအရန်ကောင်းအရန်လားအရန်ဈေးကြီးမဲ့ပုံမဲနော်။နင့်ကိုတော့ငါပေါင်လင်းကျော်စိတ်ပြီးတော့ပြောခဲ့သေးတယ်လေလို့ကျမအနာမှာထိုင်နေတဲ့အမျိုးသမီးကပြောတော့။လှတော့လှပါရဲ့ဒါမဲ့ဈေးတော့တိတ်မကြည့်ဘူးထင်တယ်။ဟုတ်တယ်နော်ရာဟတ်လို့ရှေကမ်းမှာထိုင်နေတဲ့အမျိုးသမီးကိုနောက်ခံကအခြားအမျိုးသမီးကမေးလိုက်တယ်။ဒါကြောင့်ကျမသခင်မရဲ့နာမည်ဟာရာဟတ်ဖြစ်ပါတယ်။ဟုတ်တယ်ငါလည်းဂျိုဟာဝတ်ချာလဲဆိုတွေ့ခဲ့တယ်ပတ်စံရှိတဲ့သူတိုင်းသူတို့လိုချင်တဲ့ဟာဝယ်လို့ရတာပဲဟဲ့မဟုတ်ဘူးလားလို့တခင်မရာဟတ်ကပြောလိုက်တယ်ရာဟတ်ရေနင်ဒီကောင်မလေးကိုဝယ်ခဲ့နိဘေင်ကဒါလီယာတည့်ရမနာလို့ဖြစ်ပြီးတော့သူ့လည်းကျွန်တရတော့မှာတေးကြတယ်နော်ဆိုပြီးတော့ကျမဘေကအမျိုးသမီးကပြောလိုက်တယ်တခင်မရာဟတ်ရဲ့မိတ်ဆွေအမျိုးသမီးနှစ်ယောက်လမ်းမှာဆင်းသွားတော့မြင်မခံကြတဲ့တိုက်ကြီးကျလုံးရှိကိုရှောက်လာပါတယ်ခြံစည်းရိုးကတော့တန်တကားတွေတက်ထားတယ်အရင်ဆုံးတခင်မရာဟတ်ကားပေါ်ကဆင်းတကားကိုတော့ဖွင့်ကျမစီလာပြီဆင်းတော့လင်ကားနောက်လိုက်ခဲ့လို့ပြောပါတယ်တခင်မရာဟတ်ခြံတကားပိတ်ပြီးရာဟတ်အနောက်ကနေလိုက်လာပါတယ်ခြံဝါးကနေအိမ်ပေါက်ထိကြောက်စရခဲရီစီပြီးတတက်ရရလမ်းကလေးခင်းထားတာလမ်းလျှောက်နေရင်တတိထားပြီးပါတယ်အဲ့ဒီနောက်အကန်းတဲ့ကိုရောက်လာပါတယ်အင်းရှိဘက်ကတော့ခင်မိတဲ့အကောင်းစားမှန်ကြီးတွေနဲ့ကာထားလေးရဲ့အဲ့ဒီနောက်မိဖို့ဆောင်နဲ့ခေါ်သွားပြီအဲ့ဒီကောင်မထိုင်ပြီးငါ့ကိုခနာဆောင်နေလို့မာရီကြောရင်နဲ့ပြောခဲ့ပါတယ်မီးဖို့ကြောင်တဲ့တယောက်တည်းရှိနေတဲ့အချိန်မီးဖို့ကြောင်ကန်းကိုတေချာကြည့်မိပါတယ်။တစ်သားစပွဲချီကြီးတလုံးရဲ့ထိုင်ကုန်တွေရဲ့နယံတွေမှာမီးဖို့ကြောင်သောပစ္စည်းတွေထည့်ထားတဲ့နယံကတ်ကြောင်အိမ်ဗီဒီယိုတွေရှိပါတယ်။ဂတ်စ်မီးဖို့တဲ့ထမင်းချက်ရတဲ့ပေါင်အိုးတွေနောက်ပိုင်းမှသိလာတာပါထမင်းပေါင်အိုးတွေဆိုတာကိုဘေးစင်မှာညစ်ပတ်နေတဲ့ခွက်ပကန်းဇွန်းတွေနဲ့ပြည့်နေပါတယ်။တခင်မရာဟတ်ကသူခင်မွန်းလို့ထင်ရတဲ့သူကိုအာရတ်အမျိုးသားတယောက်နဲ့မီးဖို့ကြောင်နဲ့ပြန်လာတခင်မရာဟတ်ဟာသူခင်မွန်းဖြစ်သူလို့ထင်ရတဲ့အာရတ်အမျိုးသားတယောက်နဲ့မိဖို့ကြောင့်လေးကိုပြန်လာတယ်။ဒီကောင်မလေးပဲငါဝယ်လာတာလေဘူစတာဖာလို့ကျမကိုလက်ညှိုးထိုးပြပြီးတော့သူ့ယောက်ျားနဲ့စကားပြောနေတယ်။တခင်ဘူစတာဖာဟာအခန်းဝမှာခဏပဲနေပြီးဘာစကားတလုံးမှမပြောဘဲအပြင်ကိုပြန်ထွက်သွားတယ်။အဲ့ဒီနောက်တခင်မရာဟတ်ကငါနဲ့လိုက်ခဲ့လို့ပြောတော့မိဖို့ကြောင့်ကနေနောက်ဖေးဘက်ကိုသွားတဲ့သူ့နောက်ကနေပြီးတော့လိုက်သွားတယ်။နောက်ဖေးမှာအုပ်နဲ့ဆောက်ထားတဲ့အခန်းချင်းလေးတစ်ချင်းအခန်းချင်းလေးတခန်းတစ်သားတကားလေးတက်ထားပါတယ်အခန်းဝကိုရောက်တော့တခင်မရာဟတ်ကတကားကိုဖွင့်အခန်းထဲဝင်ပြီးမိခလုတ်ဖွင့်ပါတယ်အချဲဝင်အင်ဂျွန်မာလေးလို့ခေါ်ပါတယ်ကျမကိုအင်ဂျွန်မာလေးဂျွန်ပေါ့စာလေးလို့အခေါ်ခံလိုက်ရလို့အရန်တုံလို့သွားခဲ့တယ်ဒီလိုခေါ်ခံရတာကျမဘဝမှာပထမဆုံးလေးဖြစ်တယ်အခန်းရဲ့တန်းမြင်တွေကအရန်ညစ်ပတ်ပြီးအခန်းထောက်မှာဟောင်းနှွမ်းနေတဲ့တစ်သားတစ်လုံးရှိတယ်ခရိုနီခရိုနဲ့ဇပွဲတစ်လုံးလို့လည်းရှိတယ်ဒါအပြင်နေရမှာထောင်ထားတဲ့မှုရပပလေးတခုလည်းရှိတယ်။ကဲဒါနဲ့အိပ်ရမယ့်အခန်းဟိုဘက်မှုရကိုဒီမှာခင်းလိုက်။အေးကြားလား။လို့ပြောပြီးအပြင်ထွက်ခံနေ။ဟဲ့ဒီလား။ဒီမိခလုတ်ငါအပြင်ထွက်ရမိပိတ်မယ်။ပြန်ဖွင့်ရနော်။လို့ပြောပြီးတော့မိခလုတ်ကိုပိတ်ပြီးထွက်သွားတယ်။အပြင်ဘက်ကလည်းတကားကိုတိချတော့ခတ်ခဲ့တယ်။အခန်းကအမှောင်တိချနေတယ်။နှစ်ပေါင်းများစွာအသုံးမပြုဘဲထားထားတာဖြစ်တဲ့အတွက်အရန်ကိုညစ်ပတ်နေပြီးထောင်ထားတဲ့မှုရပလေးကိုယူခင်းဖို့ပြန်လိုက်တဲ့အခါပေါ်ဝဲအနံ့နေထွက်လာတယ်။မှုရပေါ်ခင်းမဲ့အခင်းကိုရှာတော့တောက်မှာတွန့်ကျင်နေတဲ့အခင်းလေးတစ်ခုကိုတွေးလို့ခါလိုက်ပြီးတော့မှုရပေါ်ကိုခင်းလိုက်တယ်။
အခန်းထဲအလင်းရောင်လည်းမရှိတယောက်တည်းမှအရင်လိုက်ထိတ်လန့်နေပါတယ်တယောက်တည်းကျုံ့ကျုံထိုင်အတိတ်တွေကိုလည်းပြန်စဉ်းစားနေမိရင်လည်းငိုနေမိပါတယ်ပထမဆုံးအန်ဒီအာရှာနဲ့အခြားမင်းကလေးတွေအတူအစင်းရဲ့မြေရောက်ခန်းထဲဘလို့စားသောက်နေထိုင်ကြမလဲဆိုတာကိုကြွေးမိပါတယ်အဖေနဲ့အမေအကိုပါဘူးအမခရန်နဲ့ခင်ပွန်းကြောင်ကလေးယူရန်သူတို့အသက်မရှိကြသေးရဲ့လားပျက်စီးသွားကြပြီလားကျမဘဝမှာအဖေနဲ့အမေရဲ့ချစ်ချင်းမြတ်တာအကူအမတွေရဲ့ဂရုစိုက်မှုနဲ့နေလာခဲ့ရတဲ့ကျမဟာအခုဆိုအရန်ကိုအထီးကျန်နေတဲ့ယောဂါကိုစတင်ခန်းစားနေရပါပြီ။ကျမအတွေ့အကြုံနဲ့ချက်ချလဲပြီးအဲ့ဒီညမှာခဏအေးပျော်သွားတယ်။တိတ်မကြခင်ကျမနူလာတော့ကြိုးရဲအထိစိတ်နေအောင်အေးလာတယ်။ပြီးတော့အင်ဂျင်တစ်ထည့်ခန္ဓာကိုယ်ပေါ်ထောက်ဝစ်လိုက်တယ်။အရန်အေးနေတော့မို့မှုရကိုကန့်လန့်အိတ်အဆုံးထွက်တဲ့ကြက်နဲ့အပိုင်းကိုခန္ဓာကိုယ်ပေါ်ခြုံလိုက်တယ်။အေးပျော်လိုက်နူလိုက်နဲ့တညတာကုန်သွားခဲ့တယ်။မနေ့ရောက်တော့တခင်မရာဟတ်ကတကားကိုလာဖွင့်ပြီးအင်ဂျင်မော်တော်လေးထားတော့နင့်ကလေးနားဟောင်းနေရပဲရေချိုးလိုက်အောင်အုတ်နေရံတွေအမြင်ကြီးကားထားတဲ့နောက်ဖေးမှာအင်တာရေချိုးခန်းရှိရယ်ကျမရေချိုးပြီးပြန်လာတော့တခင်မရာဟတ်ကရေချိုးပြီးအိမ်ထဲလာခဲ့လို့မိဖို့ကြောင့်နဲ့ကနေလှမ်းခေါ်လိုက်တယ်မိဖို့ကြောင့်နဲ့ကထမင်းစပွဲရောက်တော့မိဖို့ကြောင့်နဲ့ကထမင်းစပွဲရောက်တော့တခင်မရာဟတ်နဲ့ခင်မိုးတို့ကနနတ်စာလက်ဖေးရေတောက်နေကြတယ်တခင်မူစတဖာကကျမကိုမင်္ဂလာနံနက်ခင်းပါလို့တရင်စာဖတ်နေရင်ကျမကိုမကြည့်ပဲနှုတ်ဆက်တယ်။တခင်မရာဟတ်ကတော့မျက်နှာထိမျက်နှာထားနဲ့ခုံလေးတစ်ခုံကိုလည်းညှို့ထုတ်ပြပြီးတော့နင်အဲ့မှာသွားထိုင်နေလို့ပြောပြီးအရန်ဟောင်းနေတဲ့ခွက်ပကံတွေလှမ်းပေးတယ်။ညစ်ဖက်ဟောင်းနှွမ်းနေတဲ့တန်လောင်အိမ်ကြောင်အိမ်တစ်ခုလေးကိုလည်းညှို့ထုတ်ပြရင်ဒါနဲ့စားတော့တဲ့ဇွန်တွေပကံတွေထည့်ဖို့ဒီခုံကနေထိုင်ဖို့နားလဲရနော်။ကျမကကောင်းကင်ပြလိုက်တယ်။မင်းငါတို့ဒီမှာနေပြီးတော့တလုံးလှုပ်လို့ရမှာမင်းကိုလဖေးရတော့တောက်ပြီးရင်မင်းလုပ်ရမယ့်အလုပ်တွေကိုငါပြပြမယ်။ကျမကလဖေးရတောင်းနေတော့လုပ်ရမယ့်အလုပ်တွေကိုသူကစပြောတယ်။ငါမှတမီးနှစ်ယောက်ရှိတယ်။သူတို့ကိုကောင်းကောင်းဆက်ဆံတိတ်ချထိမ့်သိမ့်ဆောက်ရှောက်အိမ်ုံနေတိုင်းတန်ရှင်းလုပ်ရမယ်။ကြမ်းတိုက်ရမယ်။အဝတ်တွေရှော့ရမယ်။မိဘူးတိုက်ရမယ်။ကြားလာငါပြောတာ။ဆိုပြီးညွှန်ကြားနေပါတယ်။သူကမိဘူးတိုက်ဆိုပေမဲ့မိဘူးကဘာလဲဆိုတာတော့မှကျမကလုံးဝမသိဘူး။ဒါပေမဲ့အန်ဒီအာရှာကျမကိုအကြံပေးခဲ့တဲ့အတိုင်ခိုင်းနာလို့ဖို့ဟုတ်ကဲ့လို့ပဲကောင်းချင်းခဲ့ပါတယ်။မနက်စာစားပြီးတော့ပကံခတ်ရောက်နေစေးပါတယ်။ဘေးစင်ကရေကောင်းကိုဘလို့သုံးရမလဲ။အမိုက်တွေစားကြွန်စားကြံနေဘလို့ပြည့်ရတယ်လဲ။စသဖြင့်တင်ပြပေးတယ်။တခါဘလို့သုံးရမလဲ။ဘလို့သုံးတဲ့အချိန်အညစ်အကြေးတွေစွန့်ပြရမလဲဆိုတော့ပြထားမယ်။နောက်တစ်ခါမပြအောင်နော်။မနက်ဖြန်စောစောထားအလုပ်လုပ်ဖို့ပြင်။ဆိုပြီးတော့ပြောသွားတယ်။အဲ့ဒီနောက်တခင်မရာဟတ်ထွက်သွားပါတယ်။မိဖို့ကြောင့်ပေးစင်မှာဆက်ပြမှုအရန်သုံးရပါတယ်။ဆက်ပြရဲ့အဆက်တွေမကြအောင်အုတ်ခွက်ပကံတွေကြမကွဲအောင်ဂယုဆရတဲ့အပြင်မိဖို့ကြောင့်လည်းဝင်လာပြီ။နေလို့တော့ကြားလိုက်လားမပြီးတော့ဘူးလား။ဆေးရကြောရရတန်အောင်တန်ရလား။လို့ပြောပြီးမိဖို့ကြောင့်လည်းပြောင်းဝင်လာတယ်။ဓာတ်ပကံထားရမယ်နေရ။ဓာတ်ခွက်တွေအိုးတွေထားရမယ်နေရ။ဆိုပြီးတော့လာပြသွားတယ်။အုတ်ခွက်ပကံဆေးကြောထားတာတွေကိုအဝတ်စနဲ့တုပ်ရပါတယ်။မိဖို့ကြောင့်တွေကပစ္စည်းတွေကမတန်ရှင်းမိဖို့ကြောင့်စက်မြင့်ကလည်းကဆေးဆေးအိုးခွက်ထဲတဲ့ကြောင်ရင်တွေကလည်းတန့်ရှင်းမှုမရှိလာပါဘူး။မိဖို့ကြောင့်ကိုမနက်9နာရီခွဲလောက်ကစာရှင်းတာနေ့လည်အထိမပြီးသေးပါဘူး။ကျမပိုက်ရန်စာနေပါပြီ။တခင်မရာဟန်နဲ့တမီးနှစ်ယောက်မိဖို့ကြောင့်နဲ့တန့်ရှင်းလို့တာကြည့်ဖို့ရောက်လာပါတယ်။တမီးနှစ်ယောက်မှာတစ်ယောက်က2နှစ်ခန့်နောက်တစ်ယောက်က4နှစ်ခန့်ရှိပါတယ်။သူတို့ကျမကိုမြင်တော့အမေ၊ तू ကဘာတူလဲလို့တမီးတွေကမေးတော့သူ့နာမည်မန်တီလေ။တမီးတို့အမေတို့နဲ့နေမှာမန်ဒီကအိမ်မှာအင်တန်ရှင်းလုပ်မှလားဆန်ဒီဟာကဘယ်ရောက်သွားလို့လဲမမေးလို့အကြီးမဟာနိုင်ကမေးတယ်ဆန်ဒီဟာကသူ့မိဘရဲ့နေကိုပြန်တယ်ပြီးတော့အိမ်အောင်ပြုတ်ကိုအိမ်ပြန်သွားပြီတမီးလေးရဲ့လို့သူ့အမေလို့သူကပြောတော့သူလည်းတမီးတို့အဝတ်တွေကိုရှော်မိဘတိုင်မှလားလို့အငယ်လေးအက်စထရာကမေးတယ်ကဲစကားများမနေတော့နိုးတော့ရအောင်လို့ပြောပြီးစပွဲမှာတမီးညက်ကိုထိုင်ခိုင်းပြီးတော့ပေါင်မုတ်ထော်ပတ်ကြက်ဥတွေချွေးပြီးနွားနို့ကိုစိတ်ရှည်လက်ရှည်တောက်ပါတယ်စိတ်ရှည်လက်ရှည်တိုက်ပါတယ်အဲ့ဒီနောက်ကျမကိုလှည့်ပြီးတန်ရှင်းလို့ပြင်ဟိုခွက်ထဲကအသီးတွေစားလိုက်လို့သူတို့မိသားစုမစားတော့တဲ့အချွင်းဆန်အသီးနှံတွေကိုလက်ညှိုးထိုးပြပြီးကျမကိုပြောပါတယ်အသီးတွေကျမစားပြီးတဲ့အခါတခင်မရဟတ်ကအိမ်ရဲ့နေရာအနှံကိုလိုက်ပြပါတယ်အိမ်ကတထက်အိမ်အင်းရှိအေကန်နောက်တော့မိတ်ဆွေတငယ်ချင်းတွေလာတဲ့အခါစားတော့တဲ့အခန်းမိသားစုအခန်းနဲ့သမင်းစပွဲပါတဲ့မိဖို့ကြောင့်ပဲဖြစ်ပါတယ်မိဖို့ကြောင့်တော့မှာတော့လင်မယားနှစ်ယောက်ရေချိုးကန်သမီးနှစ်ယောက်ရေချိုးကန်နေရှိပါတယ်အိမ်ထဲမှာခုံဆိုဖာတွေနဲ့အတူခင်မီရဲ့ပရီဘော့ကတွေလှပတဲ့မီဆိုင်တွေမီအိမ်တွေအလှပန်းအိုးတွေအဲကမှတီဗီဆောင်းဘောက်ဇင်ခံပစ္စည်းမျိုးစုံရှိပါတယ်အိမ်တအိမ်တို့အလွန်ဆွတ်ဆောင်လှပမှုရှိတဲ့ကော်စောတွေကိုလည်းခင်ထားပါတယ်အိမ်ကခင်မီရဲ့ပစ္စည်းတွေနဲ့အလှဆင်ထားပေမဲ့တခင်မရာဟန်နဲ့သမီးနှစ်ယောက်တို့စီကံမရှိရဖြစ်တဲ့အတွက်အမြဲတမ်းညစ်ပတ်နေပြီးတော့ဖုန်တွေနဲ့ဖုန်းလွှမ်းနေပါတယ်တနေ့တနေ့သတင်းစာဖတ်တီဗီကြည့်ဘာမှမလုပ်ပါဘူး
တီဗီဖွင့်လို့အခန်းတောင်လေးကနေကျမကကြည့်တဲ့အခါတခဲမရာဟတ်ကအမြဲတောတာထွက်လေးရှိတယ်။တခါရာဟတ်သမီးအကြီးမားနဲ့အယုတ်တွေစတိုင်ကစားလေးရှိတယ်။အကြီးမားလေးကစားတဲ့အယုတ်တွေကအရန်လဲလှအရန်လဲချက်စရာကောင်းပြီးတော့ဈေးကြီးမဲ့အယုတ်တွေဆိုတာညံ့စရာမလိုပါဘူး။အဲ့ဒီလိုအယုတ်တွေကိုအရင်ကမြင်လဲမမြင်ဘူးပါဘူး။အငယ်မလေးကိုချီပြီးတော့နန်းတဲ့အခါတခဲမရာဟတ်ကကျမစီအပြေးရောက်လာပြီ။အိမ်ကျော်မငါသမီးကိုချီဖို့ပြောနေအသားတော်မထင်နဲ့ကြားလာ။နောက်တစ်ခါငါသမီးအသားတွေထင်နဲ့သိပြီးသားမှကြားရနော်။လို့ကျမကိုအတန်တကြီးနဲ့ဟောက်ရင်းနဲ့ပြောပါတယ်။တခင်မရာဟတ်ကသမီးနှစ်ယောက်ကိုလည်းနောက်ဆိုနင်တို့ဒီမန်တီးရဲ့အသားကိုလာမထိတ်နဲ့နော်။လာအမေစီလာသမီးတို့နှစ်ယောက်လုံးပြင်ပန်းနေပြီအနားယူတီဗီကြည့်ဟုတ်ပြီလား။လို့ကျမရှေ့မှာပြောတော့ကျမမျက်ရည်လေးကျခဲ့ရပါတယ်။ကျမကိုလည်းကျုံစုံမှလေနင်ုံဒီခေါ်တာပတ်စံနေအများကြီးကုန်တယ်။အဲ့တော့နေဒီမာနေအလုပ်လုပ်လား။နေဒီမာနေအလုပ်လုပ်ဖို့ကစားဖို့မဟုတ်ကြားလား။လို့ဒေါသတကြီးနဲ့ပြောတယ်။အဲ့ဒီနေ့ကအရန်ညစ်ပတ်ဖုန်နေပေနေတဲ့ဧကန်နောက်အကန်နှစ်ခုထမင်းစားကန်တွေကိုတန်ရှင်းလုပ်ခဲ့ရပါတယ်။တခင်မရာဟတ်နဲ့မိသားစုနေလက်စားစားပြီးတရေတမောအိတ်လေးရှိတယ်။နေခင်အိယာမဝင်ငယ်မိဖို့ကြောင့်တဲ့ကနေလက်စားအုတ်ခွက်ပကံတွေကိုဆေးရပါတယ်။မိဖို့ကြောင့်ထောင်တာကဇပွဲလေးမှာသူတို့စားကြံစားကြံတွေကိုစားရပါတယ်။ကျမအလုပ်တွေအကုန်လုပ်ပြီးမှအစားရတဲ့အတွက်ဘာအရန်စားလို့စားရတာအဆင်ပြေပေမဲ့တယောက်တည်းစားရတာကျမအတွက်အရန်ပဲဝမ်းနဲ့ကြေကွဲပွဲကောင်းပါတယ်။ကျမတို့နူပါတောင်နံပတ်ဝန်းကျင်မှာနေကြတဲ့နူပါလူမျိုးစုတွေကအစားအသောက်စားရင်ဘရောမှတယောက်တည်းစားလို့မရှိပါဘူးအစားအသောက်ကိုတယောက်တည်းစားတာဟာကျမတို့နူပါမျိုးနွယ်စုတွေရဲ့ဖော်ပြမှုနဲ့လှပတဲ့တလေကိုစန့်ကျင်ရကြပါတယ်ကျမတို့ရွာမှာကိုစားလို့ပိုးတဲ့အစားအသောက်တွေကိုခွေးတွေကိုကျူးလို့ရှိပါတယ်တခင်မရာဟတ်ကကျမကိုခွေးတစ်ကောင်လောက်တောင်တမိုးမထားပါဘူးသမင်းစားပြီးအုတ်ခွက်ပကံတွေစေးပါတယ်အဲ့ဒီလိုအချိန်တအိမ်လုံးအိပ်ပျော်နေကြပြီးကျမအလုပ်လုပ်တာကိုဘယ်သူမှလည်းလာမခေါ်ဘယ်သူမှလည်းလာမကြည့်ပါဘူးညာ9နာရီလောက်ဆိုကလေးတွေအခန်းကအတန်တွေကြားနေရပြီးတခင်မရာဟတ်ကဧကန်းကိုလာ TV ကိုဖွင့်တော့သူ့သမီးကြီးနဲ့သမီးငယ်တွေလည်းကြည့်ကြပါတယ် TV ကြည့်ပြီးအတန်ကြတော့သမီးသားစုလုံးအိယာဝင်သွားတဲ့အခါမိဖို့ကြောင့်လည်းသွားသူတို့ရဲ့စားချင်းစားကြံလေးစားကြံနေတဲ့ညနေစာအုတ်ခွက်ပကံတွေထပ်စီတန်ရှင်းရထပ်လုပ်ရပါတယ်ကျမစားရောက်တဲ့ညမှာမူစတာဖာအင်ဂျီတခင်ကရေစာလို့ရေထွက်တော့တတ်ပါတယ်ရေတောက်ပြီးပြန်ဝင်တော့မိမရေးအင်းအတန်ရှင်းနေရပဲမိဖို့ကြောင့်ဆိုအရင်ကလည်းမတူတက်မြက်နေရပဲနော်ဆိုပြီးတော့သူ့မိမကိုပြောတာကြားပါတယ်တပတ်လောက်ကြာရင်အက်ကလေးမလေးအကုန်လုတ်သွားလုတ်တက်သွားလိမ့်မယ်မင်းလည်းသူ့လိုချက်ပဲမင်းလည်းသူ့ကိုချက်ပြုတ်တက်အောင်တင်ပေးထားလိုက်လေမင်းတက်တာတာဗောလို့မူစတာဖာကပြောတော့သူ့မှာယောဂါတွေကပ်ပါလာမှာဆိုလို့မနှက်ညက်နေတနေ့နှစ်ခါရေချိုးခိုင်းရမယ်သူကတန်ရှင်းပြီးကြက်မလို့တော့ကျမတို့ထမင်းဟင်ချက်ခိုင်းမှာမပူနဲ့လို့ပြောနေတာကိုလည်းကျမထပ်ကြားလိုက်ရတယ်ည7နာရီထို့တော့ညအိဝညအိညဝိအင်ကြီးနဲ့တခင်မရာဟတ်ကအခန်းထဲကထွက်လာပြီကြောပေါက်ဆောင်မလေးအချိန်ရောက်နေပြီမနေ့ဆိုတက်ပိုးလို့ဆရာရှိရနော်ငါနဲ့လိုက်ခဲ့ဟုဆိုပြီးတော့အိမ်နောက်ဖေးမှာရှိတဲ့အခန်းကိုလိုက်ပို့ပေးတယ်။အိုးငါမေ့တော့မလို့နင်မအိတ်ခင်ရေချိုးလိုက်အောင်နှစ်ခါလာကောမှာယောဂရီကနေငါတို့ကယောဂရနေအောင်မယ်လို့ပြောပါတယ်။တနေ့လုံးမယမနာအလုပ်လုပ်ခဲ့ရလို့ပင်ပန်းနေပါတယ်။ငိုရောင်ငိုချင်လာပြီရေချိုးကန်းနဲ့ရေချိုးနေရင်လည်းငိုချလိုက်တယ်ရှင်အမြန်ချိုးပြီးပြန်ထွက်လာတော့ဘာမှမသိတဲ့အစီအလေးတစ်ခုလုံးလေးပေးရင်နှစ်မိနစ်တိုင်းနှစ်ရခန္ဓာကိုစပင်ဂျိုင်းကြရီလေဗင်တွေဒီစီလေးမိမအင်းထဲကိုလာနော်ကြားလားလို့လည်းပြောနေပါဗါတယ်အဲ့ဒီနောက်တခင်မရာဟတ်ကကျမကိုအခန်းစင်းထဲကိုတကားပိတ်မိမိပြီးတော့ထွက်သွားပါတော့တယ်ကျမလည်းအင်းကြီးတစ်ထပ်အပေါ်ကနေနောက်ထပ်ဝက်မှုရပါကိုခန္ဓာကိုယ်ပေါ်ဆွဲချုံပြီးပြန်မလို့အေးပြောသွားတော့တယ်မနေ့6နာရီထို့တော့တခင်မရာဟတ်ကကျမကိုလာနှုတ်တဲ့အခါအဲ့လိုကောင်းနေတော့မှရှိသေးတယ်ကျမရေချိုးအဝတ်စားလဲခန္ဓာကိုယ်အစီလိမ့်ပြီးမိဖို့ကြောင့်လည်းကိုသွားပါတော့တယ်ဟဲ့ကျမောက်စားအဲ့ညစ်ပက်နေအဝတ်ရောမလဲဘူးလားမနေ့ကလည်းဒီဘုတ်ကိုပဲဝတ်တာတွေ့ရကျမမှာဒီဝတ်စားနှစ်စုံပဲရှိပါတယ်လို့ပြောတော့ရာဟတ်ကတပြင်းချပြီးသူ့မအိတ်ခန်းတော့သွားသူ့မအဝတ်စားဟောင်းသုံးစုံယူပြီးပြန်ထွက်လာပါတယ်အဝတ်စားတွေကကောင်းသေးပေမဲ့ကျမနဲ့ကြီးနေလို့စက္ကဆူဘူထုံးချီပြီးတော့ဝတ်ရပါတယ်မနေ့တိုင်းတအိမ်လုံးတန်ရှင်းလို့အဝတ်လျှော်အင်းရှိမှာအဝတ်လှမ်းရပါတယ်အဝတ်လှမ်းတဲ့အခါတိုင်းတခင်မရာဟတ်ကနေဝိဒေငါတို့ဝိဒေနဲ့ခွဲပြီးလှမ်းတော့ခွဲပြီးရှော်ကြလားနင့်စီရတဲ့ယောဂါတွေငါတို့မိသားစုကိုကူးနေအောင်မယ်လို့လည်းအမြဲပြောတယ်။သူတို့မိသားစုနေလဲစားညနေစားစားပြီးလို့ဇပွဲပေါ်ကျန်းနာတွေကိုတန်ရှင်းလုပ်ရတဲ့အခါသူတို့ပကံတွေရကျန်းတဲ့အစားအသောက်တွေကိုမိဖို့ကြောင့်လည်းစားတဲ့အခါတခင်မရာဟတ်ကလာပြီ။နင့်ငါတို့စားတဲ့ပကံနဲ့စားနေပါလား။နင့်တန်ရတန်ရစားလေ။နင့်ပကံနဲ့နင့်ထက်စား။ကျော်မအခိုင်းစီမအမြင်ရရဆဆငါတို့ပကံနဲ့စားတယ်လို့ဆိုပြီးတော့ဟိဟောက်ပြောဆိုရင်ကျမကိုပ้ายရိုက်တယ်ကျမကိုနေတိုင်းတခင်မရာဟတ်ကအဲ့ဒီလိုပဲဆက်ဆံတယ်ကလေးတွေကတော့ပထမဆုံးတဲ့တဲ့ဘက်မှာကျမနဲ့ကစားကြင်ကြပါတယ်အ
အငယ်မလေးအစရာဆိုရင်သူ့စပင်ကျမကိုလာပြီးစစ်ဆန်ပြီးချက်ခိုင်းနေရှိတယ်။တခင်မရဟန်မရှိတဲ့အချိန်အစရာကိုဖတ်ပြီးနိုင်ကြစိတ်တွေဖြစ်မိပါတယ်။တခါတလေအကြီးမဟာနဲ့စပင်တွေကိုပုတ်တက်တဲ့အခါငါ့စပင်လားမထင်နဲ့ငါ့ဖေကပြောထားတယ်နင့်သားနဲ့ငါ့တို့သားနဲ့မထင်နဲ့လို့ဆိုပြီးတော့ရှောင်ထွက်သွားတယ်။ကလေးတွေကတော့ကျမကိုတရိတ်ဆန်တကောင်လို့ဆက်ဆန်းကြပါတယ်။အဲ့ဒီနေ့ကဆိုတခင်မရဟန်ကကျမစီတော်သပုံထလာပြီးတော့ကျွန်စုံမှနောက်ခါငါကလေးတောင်ထိလို့တိတ်ပြီးမှနော်။လို့ဆိုပြီးတော့ကျမစပင်ကိုဆောင်ဆွဲပရိုက်သွားခဲ့တယ်။တနေ့ကျမအေကန်းတော့ကပင့်ကိုအိမ်တွေကိုတန်ရှင်းလုံနေတဲ့ကြံမွေးတံနဲ့တန်ရှင်းလုံနေတော့ပန်းဦးကြခွဲသွားတယ်။အေကန်းထဲကကော်စောပေါ်ဖန်ဦးကွဲစားရယ်ပန်းတွေနဲ့ပြန်ကျဲသွားတယ်။ကျမလည်းကြောက်ကြောက်နဲ့ဘာလို့ရမလဲမသိဘူး။စောက်တုံးမကြတဲ့ဟာမှနင်မျက်စိမပါဘူးလား။ဘလို့လို့ရတာလဲ။အဲ့ဒီပန်းကိုဘလို့တာလဲနင်သိလား။ဒီပန်းကနင်တို့မျိုးနဲ့ဆိုတစုလုံးစားတဲ့တန်မိုးရှိတယ်ဟဲ့။လို့ပြောပြီးတော့အစပိုင်းဆွဲပါရိုက်ပါတယ်။ကျမတောင်းမမရဲ့တခင်မမတော်ဆက်ဖြစ်သွားတာပါ။နောက်ဆိုအဲ့လိုမကွဲအောင်ဆင်ကျင်ပါမယ်။ကျမကိုမရိုက်ပါနဲ့တခင်မရဲ့လို့ကျမတောင်းမှတ်မိတယ်။ကျမကိုအားရအောင်ရိုက်ပြီငုံမနေနဲ့ဖန်ခွဲစာတွေပန်းတွေပြန့်ကျဲနေရပဲတရှိလို့ဖန်ခွဲစာတွေတွေ့လို့သေပြီးသားမှတ်နော်အေးနော်ငါကလေးတွေဖန်ခွဲစာစုဖို့ကတော့မလွယ်ဘူးသားမှတ်လို့ဒေါသတကြီးနဲ့ပြောတယ်ကျမဘဝမှာသပင်ဆွဲပါရက်ခံရတာပထမဆုံးဖြစ်လို့အရန်တုံလုံးမိပါတယ်အဖေအမေရဲ့မြေတားကိုပို့ပြီးတော့တံမိုးထားတက်လာခဲ့ပဲပို့ပြီးတော့လည်းတတိယသွားတယ်အဖေနဲ့အမေကျမအပြစ်လုပ်တဲ့အခါမရိုက်ဘဲနားဝင်အောင်ပြောဆိုဆုံးမတာတွေကိုမျက်ရည်တွေကြာရင်တတိယမိပါတယ်ကျမဘဝမှာအမေစားတော့ဝဲခိုင်းတာမဝဲလို့အမေတခါပဲမမရရိုက်ဖို့ပါတယ်။ကျမမိသားစုကတော့ကျမဒီဘွားရောက်နေတာကိုသိမှာတော့မဟုတ်ပါဘူး။အဲ့တော့ပဲနော်။ဒါသူကျော်ဖြစ်နေသူဆက်စားပြီးတော့ရောက်သွားတဲ့ Rahat တို့အိမ်ပေါ့နော်။သူကအဲ့အိမ်မှာသူအသက်ဆန်းတဲ့ကနေပြီးတော့19နှစ်တည်းသူကျော်ဖြစ်နေသူနေရတယ်။ကျွန်ဆိုတော့မှဟိုအခြားကျွန်နေရာမှာလှုပ်ခလာစားရတယ်။သူဆိုလှုပ်ခလာစားအကောင်းမှုပြန်ခံထားရတယ်။အစားဆိုစားချင်းစားချမ်းစားရတယ်ပေါ့နော်။အဲ့လိုဘွားနဲ့အမြဲတမ်းရိုက်နှက်ခံဆဲဆူခံဆူဆောင်းခံရတယ်။အဲ့လိုဘွားနဲ့နေလာရတယ်။အဲ့တော့သူတက်19နှစ်လောက်ဖြစ်လာတဲ့အချိန်မှာလန်ဒန်ကိုသွားရတော့မယ်ဆိုတဲ့အကြောင်းဖန်လာတယ်ပေါ့နော်။ဘာလို့လဲဆိုတော့ရာဟဲ့ရဲ့အမကသူကလန်ဒန်မှာဝင်တော့သူအင်ဂျွန်တယောက်လိုချင်လို့ဆိုပြီးတော့လန်ပြောတဲ့အချိန်မှာဒီမန်ဒီကလည်းအကောင်လုံးတန်းနေပြီဖြစ်တဲ့အတွက်တော့မန်ဒီကိုလည်းသဘောကျတော့မန်ဒီကိုလန်ခေါ်တယ်ပေါ့။အဲ့တော့မန်ဒီကဒီသူဒီဆူတာမှာသူနေနေတော့သူအမြဲတမ်းသူထွက်ပြေးလို့မရဘူးကြိုးစားရတယ်ဒါမှမအောင်မြင်ခဲ့ဘူးပေါ့နော်။သူကကလေးဘဝ12နှစ်ဘဝနဲ့ဆိုတော့ဒီရာဟဲ့ရဲ့နှိပ်စက်တာကိုခံထားရာဟဲ့ကိုကြောက်တဲ့အချိန်အားလည်းရှိတယ်။ trauma တွေကလည်းရှိခဲ့တယ် depression တွေကလည်းအများကြီးပဲ။အဲ့လိုကိစ္စဆိုသူထွက်ပြေးဖို့သူကြောက်တယ်ပေါ့နော်သူအချိန်မဲကြီးလို့ဖြစ်နေရာဟတ်ကအဲ့တော့သူလန်ဒန်ကိုရောက်ဖို့အကြောင်းဖန်တယ်သူလန်ဒန်ကိုမသွားချင်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီဆူဒန်နိုင်ငံနဲ့တမြေတဲ့တရေတဲ့နေနေရတော့မှနူဘာတောင်နဲ့စီသူပြန်လို့အဆင်မပြေတာလန်ဒန်ကိုသွားဖို့ဆိုရင်သူပို့ပြီးတော့အဆင်မပြေဖြစ်မယ်ပေါ့အဲဒါပေမဲ့သူကံကောင်းချင်တော့သူလန်ဒန်ရောက်သွားပြီးတဲ့အချိန်မှာသူကလူကောင်းသူကောင်းနဲ့လည်းသူတွေ့ဖို့အကြောင်းနေဖန်လာတယ်သူ့အကူကြီးနဲ့နူဘာတောင်နန်းကသူတို့ဒီနူဘာစကားပြောတဲ့အကူရင်းနဲ့လည်းသူစပြီးတော့တွေ့သွားတယ်စတဲ့ဖြစ်ပေါ်တော့ဒီအာရဗာသာစကားနဲ့သူတို့ communicate လုပ်ပြီးတော့သူဒီတန်ယုံတွေကိုအကူညီတောင်းအဲ့လိုမျိုးနေသူပေါ့နော်ဒီခိုးလုံးဝင်နေနိုင်ငံရေးခိုးလုံးဝင်နေမရရအောင်ရှောက်အဲဒီအစိုးရပေါ့နော်သူ့ရဲ့အကြောင်းတွေကိုသူပြောပြတော့သူအကူညီတောင်းပေါ့အဲအဲ့တော့ဒီဘက်ဆူဒန်နိုင်ငံဘက်ကနေပြီးတော့လည်းအဲ့လိုမျိုးပေါ့နော်ဒီရာဟတ်ကလည်းအဲသူတို့ချိန်ချောက်တာမျိုးတွေရှိတယ်အဲ့လိုမျိုးပေါ့နော်နိုင်ငံရေးနိုင်ငံနေချားထဲမှာအဲ့လိုတွေဖြစ်တယ်ပေါ့အဲ့တော့ဒီနေထိုင်ခွင့်တောင်းတော့လည်းပေါ့ဒီအိုင်ငံဘက်ကနေထိုင်ခွင့်မပေးနေဘူးပေါ့နော်အဲ့လိုမျိုးတွေကြောင့်ဒါပေမဲ့မန်ဒီကသူကသတင်းတွေမှာပါလာတာဖြစ်တဲ့အတွက်ဒီသူ့ကိုထောက်ခံတဲ့သူတွေသူလူမြောက်ဖို့ဒီစ조사အားပေးတဲ့သူတွေပေါ့နော်သူ့ရဲ့ supporter တွေရှိလာတဲ့အချိန်မှာပြောရမယ်ဆိုဖြစ်ဖြစ်နေနဲ့အင်အားကောင်းလာခဲ့တယ်ပေါ့နော်အဲ့လိုမျိုးနဲ့သူ့ကိုကူညီတဲ့သူတွေသူ့ဘဝလေးကိုစာနာတဲ့သူတွေရှိလာပြီးတော့နောက်ဆုံးမှသူကနိုင်ငံရေးခလုံးဝင်နေရသွားပြီးတော့သူကအဲ့လိုပေါ့နော်ဟိုလွတ်မြောက်သွားတယ်ပေါ့နော်သူကျွန်တယောက်အနေနဲ့လည်းသူလွတ်မြောက်သွားတယ်အခုဆိုရင်သူက UK မှာနေနေပါတယ်အခုလက်ရှိပေါ့နော်စာရေးဆရာလုံးနဲ့ဒီလူခွင့်ရတကြလှရှာသူအနေနဲ့ပေါ့နော်သူအသက်ရှင်နေထိုင်ပါတယ်သူ့မိသားစုနဲ့လည်းသူမိသားစုဝင်နေနဲ့လည်းသူပြန်ပြီးတော့တွေ့ခင်ရတာပါတယ်ပေါ့နော်အဲ့တော့ဘဝတိုင်းကခက်ခဲတယ်ပေါ့နော်ဒီကိုရဲ့ဘဝကလည်းခက်ခဲတယ်လို့သူများတွေဘဝကလည်းခက်ခဲရတာမျိုးတွေရှိရပေါ့လူတိုင်းကတော့ကိုယ်အခက်ခဲနဲ့ကိုယ်ရှိရပေါ့အဲခက်ခဲကိုမှကိုကမငြင်းမတော်ပဲနဲ့ငါဘယ်လိုလွတ်မြောက်ရမလဲဆိုပြီးတော့အမြဲတမ်းရုန်းကန်နေမှသာလေညီမတို့ကဒီတကယ်စစ်မှန်တဲ့ပြောရှင်းမှုစစ်မှန်တဲ့လွတ်လပ်ရေးကိုလွတ်လပ်ခွင့်ကိုညီမတို့ရမှာလीဟုတ်တယ်မလားအဲ့တော့ဒီစာအုပ်တွေကဖတ်လိုက်ရင်ကိုကဟို negative back ကယူမယ်ဆိုရင်တော့ညီငွေစရာဖြစ်သွားလိမ့်မယ်ကိုက positive back ကနေပြီးတော့ advantages ကြာကြာယူမယ်ဆိုရင်တော့ဟုတ်ပြီငါဒီလိုစူးစမ်းမယ်ဟုတ်ပြီငါတို့ခက်ခဲနေရရှိတယ်ဒါပေမဲ့ငါစူးစမ်းရင်ငါမန်တိလိုမျိုးငါတနေ့မှငါလွတ်မြောက်သွားနိုင်တယ်လို့ပေါ့နော်အဲ့တော့အခုညီမတို့ဒီအခုနောက်ပိုင်းတရင်တောက်ကြောက်တက်လာတယ်ဟုတ်တယ်မလားညီမတို့ဒီတပ်ဖွဲ့တွေရပြည်ပြည်နဲ့နိုင်လာတယ်ဘယ်နေရာရောက်နေပြီဘလို့ရောက်တိုက်ခတ်နိုင်မယ်
နော်ဟိုဘက်တည်းကဘလောက်တောင်ကြာရှုံးသွားရဲဆိုရင်ညီမတို့ good news တွေကအများကြီးကြားနေရတယ်ပေါ့နော်ဒါပါလေဒါညီမတို့တွေအချိန်နေပေးထားတယ်ညီမတို့တွေမှာပေးဆက်မှုတွေရှိတယ်ညီမတို့တွေခက်ခဲနေမှာစူးစမ်းနေတယ်အဲ့ဒါတွေကညီမတို့ resort တွေပဲရလက်တွေပဲပေါ့နော်အဲ့တော့ညီမတို့တွေကဒါအားဆိုင်မယ်အားမဆိုင်နိုင်ဘူးဆိုရင်တော့ပုံမှန်လေးလုပ်သွားမယ်ညီမအများကြီးပြောနေတယ်လို့ပဲညီမတို့ channel မှာမဟုတ်ဘူး channel က clip and stream ပဲဟုတ်ပြီနော်အဲ့တော့ဒီတက်ကတ်တွေရောင်းနေတယ်ဝယ်လိုက်မယ်ဟုတ်တယ်မလားဟိုအကုန်လုံးရတာကတည်းကလွတ်လပ်ရေးဆိုတဲ့တာကပဲဟုတ်တယ်နော်ငါတို့လွတ်လပ်ရေးကိုငါတို့ပြန်ရဖို့ငါတို့နိုင်ငံကိုငါတို့ပြန်ပြီးနေရဖို့ငါတို့အမေတွေအိမ်ကိုငါတို့ပြန်ရဖို့ငါတို့အမေတွေနဲ့ပြန်ဆုံဖို့ငါတို့မိသားစုတွေနဲ့ပြန်ဆုံဖို့ငါတို့ချစ်ရတဲ့သူတွေနဲ့ပြန်တွေ့ဖို့ဆိုစိတ်တန်တဲ့ညီမတို့ကလုပ်နေကြရတာမလားအဲ့တော့ညီမတို့အစိတ်တွေနဲ့ပဲညီမတို့ဆက်ပြီးတော့ရှင်းတယ်မယ်ဆက်ပြီးတော့ညီမတို့ပုံမှန်လေး stream မယ်ဟုတ်ပြီနော်အဲ့တော့ပုံမှန်လေးပဲညီမတို့လုပ်သွားမယ်ဟုတ်ပြီအဲ့တော့မှကိုရီးယားအားမရတဲ့ငါတို့ကပို့ပြလို့ကျွန်တော်ဟုတ်ပြီအဲ့ဒါညီမတို့လာဆိုင်လှူတန်းမယ်ကိုနိုင်တဲ့လောက်တွေတာဝန်တွေထားဆောင်မယ်ဟုတ်တယ်မလားကိုရီးနိုင်ငံသားကိုကိုရီးနိုင်ငံသားပြည်နိုင်ငံအပေါ်တောင်းဝင်ကြီးလိုက်အဲ့ဒါဆိုညီမတို့ဒီလွတ်လပ်ရေးရမရပဲမနေဘူးညီမတို့ရဲ့ democratic နိုင်ငံဆိုညီမတို့ပြန်ဖြစ်လာမှာပဲညီမတို့ democracy ဆိုတော့ညီမတို့ပြန်ရလာမှာပဲဟုတ်ကြမလားအဲ့တော့ညီမတို့ဆိုရင်မလျှော့ဘူးညီမတို့ပုံမှန် stream နဲ့ clip နဲ့ဟုတ်ပြီနော်အဲ့တော့အားလုံးပဲ stay safe ပါဒီနေ့စာလေးကနည်းနည်းလေးရှင်းသွားတယ်ပေါ့နော်အဲ့တော့ဒီစာလေးကိုဖတ်ဖို့လည်း recommend ပေးပါတယ်ဟိုဘာသာပြန်ကဖတ်ရတာအဆင်ပြေပါတယ်ပေါ့နော်ဒီစာလေးကအဲ့တော့ဒီစာလေးကို recommend ပေးသလိုညီမတို့ဒီလိုချင်တဲ့ပန်းနိုင်အောင်လည်းအတူတူသွားကြမယ်နော်အဲ့တော့ညီမအားလုံးပြောနေသလိုပါပဲအားလုံးပဲ stay safe ပါနောက်ဗီဒီယိုတွေမှာပြန်ဆုံပါမယ်နော်